ရှင်းမင်းနိုင်ငံကစီယုံတွေမှာအခြေခံလိုအပ်တဲ့ဆေးဝါးတွေပြတ်တောက်တော့မဲ့အရင်နဲ့ရင်ဆိုင်နေရတာနဲ့ကလေးငယ်၅သိန်းလောက်အထိအာဟာရချွတ်တဲ့မှုနဲ့ရင်ဆိုင်နေရတာကြောင့်လူသားချင်းစာနာမှုဆိုင်ရာဘေးဒုက္ခကြားရောက်မဲ့အရင်နဲ့ရင်ဆိုင်နေရတယ်လို့အကူအညီပေးရဲ့အဖွဲ့အစည်းတွေကပြောပါရယ် Sorry Arabia ဦးဆောင်တဲ့ညွန်ပေါင်းအဖွဲ့ကအခုနှစ်အစောပိုင်းမှာတိုင်းပြည်အတွင်းကနေရာအတော်များများကိုတိမ့်ပိုက်လိုက်တဲ့ဟူတီတပုံတွေကိုမောင်းထုတ်ဖို့ကြိုးစားနေတဲ့တိုက်ခိုက်မှုတွေကြောင့်ရှင်းမင်းနိုင်ငံရဲ့ပြည်တွင်းစစ်ပုံမအရှိန်မြင့်လာမှာကိုဆိုရင်ပူပါနေကြပါရယ်ဒီအကြောင်း VOA သတင်းထောက် Henry Richwell သတင်းပေးဖို့ထားတာကိုကုဇော်ဝင်းလိုင်ကတင်ပြပေးပါမယ်ရှင်ရင်းမြနိုင်ငံမြို့တော်ဆန်းနာမှာရှိတဲ့ El Sabin ဆေးရုံဟာကလေးငယ်တွေနဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေအတွက်အသက်သွေးကြောပါဒါပေမဲ့ဒီဆေးရုံဟာပိတ်ပြရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရပါတယ်ဒီဆေးရုံကို Save the Children ဆိုတဲ့အကူအညီပေးရေးအဖွဲ့ကအကူအညီထောက်ပံ့ပေးနေတာပါဒီအဖွဲ့ရဲ့ပြောခွင့်ရမှတ်ခေဟာဆန်းနာမြို့ကမကြသေးခင်ကပြန်လာသူဖြစ်ပြီးလက်ရှိအခြေအနေတွေကိုဂျော်ဒန်နိုင်ငံကနေ Skype ကတဆင့် VOA ကိုပြောပြပါတယ်but since the crisis that numbers risen to ဒီဆေးရုံမှာပြည်ပခမဖြစ်ခင်ကကြည့်ပေးနေတဲ့လူဦးရေက3သိန်းလောက်ရှိပါတယ်ဒါပေမဲ့ပြည်ပခဆက်ဖြစ်တဲ့အချိန်ကစပြီး3သန်းအထိတိုးလာပါတယ်ဆေးကုသမှုအားလုံးဒီဆေးရုံကပဲကြည့်ပေးနေရတာပါဆေးရုံမှာအကျော်တွေကတွင်းတဲ့ဆေးမေဆေးတွင်းတွင်းတာနဲ့စိတ်ငြိမ်စေစတဲ့တချို့ဆေးတွေလုံးဝပြတ်တောက်လို့နေပါဖြစ်နေပြီလို့ဆေးရုံမန်နေဂျာတွေကပြောပါတယ် have left have had to flee because of the violence အကြမ်းဖက်မှုတွေကြောင့်ဝန်ထမ်းတဝက်လောက်ကအလုကထွက်သွားကြပါပြီပြီးတော့သူတို့မှာဆေးတွေကကုန်တယ်လို့ဖြစ်နေတယ်ဆေးရုံအတွက်တနေ့ကိုဒီဇယ်ဂါလန260ကျော်အကုန်ခံပြီးတော့မီးစက်နဲ့ဆက်ပြီးတော့လေပတ်နေရတယ်ဒါပေမဲ့ထောက်ပံ့ရေးပစ္စည်းတွေကမကြခင်ကုန်တော့မယ်အခုနှစ်အတွင်းကလေးငယ်ပေါင်း9သိန်းကျော်ဟာအာဟာရချို့တဲ့မှုနဲ့ရင်ဆိုင်ကြရမယ်လို့ဆိုပါတယ်။အရေးကြီးတဲ့အခြေအနေကိုရောက်နေပြီလို့စာနာမျိုး LOF စေကန်းကဆရာဝန်တွေကလည်းပြောပါတယ်။ကျမတို့ဟာကလေးငယ်တွေနဲ့အတူအငတ်ဘေးနဲ့ကြုံနေရပါတယ်။ဒီအတိုင်းကျမတို့တီးခတ်မနေနိုင်တော့ဘူး။အပြစ်မရှိတဲ့ကလေးငယ်တွေကြည်ပေးဖို့ကုလသမဂ္ဂကိုကျမတို့တောင်းဆိုပါတယ်။ကလေးငယ်တွေအခုလိုအာဟာရချို့တဲ့မှုအကြောက်တရားတွေစိုးရိမ်မှုတွေရင်မဆိုင်ရသင့်ပါဘူး။အခုလိုထောက်ပံ့ရေးပစ္စည်းတွေရှားပါနေတာဟာ sorry ဥဆောင်တဲ့ပိတ်ဆို့အရေးယူမှုတွေနဲ့ဟူတီတပုံအဖွဲ့ကထိန်းချုပ်ထားတဲ့ဟိုဒိုင်ဒါစစ်ကမ်းကိုဘုံကျဲတိုက်ခတ်မှုတွေကြောင့်ဖြစ်တယ်လို့အကူအညီပေးရေးအဖွဲ့တွေကပြစ်တင်ပြောဆိုပါတယ်။စေယုံအတွက်ထောက်ပံ့ရေးပစ္စည်း90ရာခိုင်နှုန်းလောက်ဟာအဲ့ဒီစစ်ကမ်းကတဆင့်တည်ယူကြတာဖြစ်ပါတယ်။မရှိမဖြစ်လိုအပ်တဲ့ပစ္စည်းတွေကိုကျွန်တော်တို့အနေနဲ့အဟန့်တားမရှိတည်ယူပို့ဆောင်ခွင့်ပြုဖို့လိုအပ်ပါတယ်။အဲ့ဒီလိုမှမဟုတ်ရင်တော့ကလေးငယ်တွေနဲ့ကိုဝင်ဆောင်မိခင်တွေအဲ့ဒီအတွက်ထပ်ပြီးတော့ပေးဆက်ကြရပါလိမ့်မယ်။ရင်းမြနိုင်ငံတဝမ်းလူပေါင်း15သန်းလောက်ဟာလိုအပ်တဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုတွေမရဘဲဖြစ်နေတဲ့အတွက်ဒီပဋိပက္ခရဲ့အကျိုးဆက်အဖြစ်နဲ့တည်ဆုံမှုတွေအများအပြားရှိလာနိုင်တယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါတယ်ခင်ဗျာ။